ဒီမှာနေရောက်ကအရင်ချစ်ကြတယ်ဒီမှာရောအရင်ချစ်ကြမမြန်နေနေရအဲ့မဲ့ဇာနဲ့မှာကြတော့မတည့်ဘူးပေါ့နော်တဲ့တော့ဒါပိုက်ကြအားချတော့ဟိုအရင်တချို့စင်းနေဆိုလေအရင်အားလာသူ့ပြောရဆိုရတယ်အမကြီးစိုးရင်းတော့ကတော့မပြောမယ်နော်သူ့ဒူမုံးအောင်လို့သူလုံနိုင်တာပေါ့နော်ဒါတကယ်စကေးတစ်ခုကိုညီမတို့ဆိုအဲ့လိုမျိုးဖန်ဖန်နေတော့တိတ်မဆောင်သေးဘူးအမဆိုတော့လည်းလောက်တက်တယ်ညာလည်းလောက်ရဲဆို
โอเคအရှိမှာဆိုရင်တော့မိုးကောင်းကင်အိမ်ဘက်ကဆိုင်းမယ်နော်ဆိုင်းမယ်ဆိုရင်တော့ပြည်သက်တရားအခုချိန်ထိဟိုဆိုင်းမယ်ဆိုင်းမယ်လို့ပြောတာခေါ်နေကြတော့ဘောနော်အခုဒီမိုင်ယာလက်ဖက်မှာဆိုလဲဒီမိုင်ကာရက်တာအန်နွာမုံဆိုတဲ့နေရာဘောနော်အဲ့တော့အန်နွာမုံကြလို့ရှိရင်လဲဆိုင်းမယ်လို့ပဲကောင်းတော့ချစ်ပြီးတော့အားပေးကြလိမ့်မယ်လို့ပြောလို့ပါတယ်ဟုတ်အဲ့ပညာဆိုရင်တော့မမျက်နေစီရနေတော်တော်များများရတယ်ဦးမင်းဦးစီရရောနောက်မမေကပြစီရရောဘောနော်သူတို့တွေကအရန်လဲတော်တယ်နောက်ပြီးတော့တကယ်တေးဥဆောင်တာလည်းနှစ်ပါးွားကြတယ်ဘောနော်အဲ့လိုဒီမဲ့သူတို့တွေ့ပြီးဆောင်တဲ့ခါမှာကိုယ့်ရဲ့ idea ကိုကောင်းမှုတော့သူတို့အရန်ပတ်မှုပေးတယ်ပေါ့နော်အရင်ဆက်ဖို့နိုင်တယ်အဲ့တော့သူတို့လည်းကျူးကျူးတင်နေတကယ်တမ်းတော့လေဟိုတယောက်ဆောင်ကိုကောက်ဖို့ဆိုတာဟိုကိုတယောက်တက်ကောင်းနေလို့မရဘူးနော်ကိုဘေးနားမှာရှိနေတယ်ဆိုတော့ကိုဝိုင်းပြီးတော့ဟိုဆက်ဖို့နိုင်မှလည်းဒီကားတစ်ခုကအစီအပြေရောအဲ့တော့ဘယ်လိုပဲဖြစ်ဖြစ်သူတို့အားလုံးလည်းကျူးကျူးတင်နေပညာလည်းအရင်ရခဲ့ပါတယ်နော်များနေမမေကလေးရောအဲ့ဒါဦးမင်းပေါ့သူတို့ညောင်ရှိမှစုံမဲ့ဘူးလားဗျာဒီကားကပထမဆုံးဖြစ်တာအဲ့ဒါလေးဟုတ်မိုင်ယာလေးကစားနေတဲ့မှာဆိုရင်လေဟိုဒီတဲလက်နေရောအပြင်ကဒီတယောက်ဆောင်ကြီးရောပေါ့နော်အပေါ်တော့အခုမှစပြီးတော့စုံရတာဒီမိုင်ယာလေးကမှစစုံရတာပေါ့နော်အေးမဆိုလို့ရှိရင်တစ်ခါမှတွေ့မရဘူးအဲ့တော့ဂျင်းလည်းအရန်တုံတယ်သူတို့နဲ့စပြီးတွေ့တဲ့အချိန်မှာငါအဆင်ပြေပါမလားသူတို့ကအရင်ကားတွေမှာအရန်ကောင်းတာပေါ့နော်ကိုနဲ့ဆိုလို့ရှိရင်ကိုလိုက်မိပါမလားပေါ့နော်အဲ့တော့တောင်မှအရန်စိတ်ပူလေရတယ်စိုးရိမ်လေရတယ်ပြီးတော့သူတို့တွေ့ပြီးတယောက်ဆောင်တဲ့ဒီခံလို့အောက်ပိုင်းမိဖုံမြတ်တို့ဆိုနေတာကိုထက်ချူနီယာအရန်ကြတဲ့ခါကျတော့ဟိုသူတို့ကိုကိုနဲ့တယောက်ဆောင်တဲ့အချိန်မှာသူတို့ကအဆင်ပြေပါမလားပေါ့နော်အဲ့လိုလည်းစိတ်ပူခဲ့တယ်ဒါပေမဲ့တကယ်တမ်းတွေ့ပြီးတယောက်ဆောင်တဲ့အချိန်ကျတော့တယောက်မှအဲ့လိုပြောစရာမလိုဘူးပေါ့နော်ပြောစရာမလိုတော့အောင်လို့ဘုံကအရန်တော်ကြတယ်တကယ်လည်းအဲ့လိုဟိုအတွဲမီမီတယောက်ဆောင်နေကြတယ်ပေါ့နော်အဲ့တော့လည်းဝမ်းသာပါတယ်ဟုတ်ကဲ့ကမ္ဘာနှင်းပေါ့ကမ္ဘာနှင်းဆိုလဲအမဒီဖုဇလန်ဒီတွဲတွေမှာအများအားဖြားတယ်ပေါ့လေနည်းနည်းလေးဗန့်ပုံစံဖြစ်တယ်ပေါ့နော်သူကကြတော့ဒါသူ့စီရောအခုဘလို့ပညာတွေရခဲ့လဲပေါ့သူနဲ့ဒီကားမှာပထမဆုံးစဆုံတာဆိုတော့ဒါအမှတ်တရလေးရှင်းနေပြီဟုတ်အဆစချင်းပေါ့နော်မညာနေနဲ့အဲ့လိုဟိုတော့ဝအပြိုင်ပိုက်ရတော့မယ်ပေါ့နာမည်စင်းစားထွက်လာတဲ့ချိန်ကအရန်ချင်းခုန်တာဘာလို့ဆိုတော့အရှိကားတွေမှာသူ့အရန်ချက်ခဲ့တာဟိုချက်ခဲ့တော့ဟာအရမ်းမိုက်တယ်ပေါ့နော်ငါတို့သူနဲ့တွေ့ခွင့်ရပြီဆိုပြီးတော့အဲ့ချိန်ကအရန်ဝမ်းသာတာလို့တွေ့တင်းဆောင်တဲ့ချိန်မှာလေသူ့စိတ်နေမှာကိုကအရင်ကငါရက်ခဲတဲ့ character လည်းမဟုတ်ဘူးပေါ့နော်ကိုကိုယ်တိုင်ကလည်းတကယ်ကို fight တာအဲ့လိုပြန်ပြောရတယ်ပြန် fight တာရေစကားလုံးညမျက်လုံးနဲ့အဲ့လိုပြန်ပြီးပြောရတဲ့စီးနေပါတဲ့ခါကျတော့သူ့စီကလည်းအများကြီးပညာရတယ်သူကလည်းအရင်သိပေးရအဲ့လိုတရားမတရားတေးဆောင်တဲ့ခါကျရင်ခါကျရင်အပြင်မှနှစ်ယောက်ကအရင်ချစ်ကြတာလေဒီမိုင်းလိုအရင်ချစ်ကြမမြန်နေနဲ့ဒါပေမဲ့ဇာလန်ထဲမှာကျတော့မတည့်ဘူးပေါ့နော်တော်တော် fight ကြတာခါကျတော့ဟိုအရန်တချို့စင်းနေဆိုလေအရန်အားလာသူပြောရဆိုတာအမကြီး sorry no bro no ဟာပြောမယ်နော်ဟိုတရုတ်ဆောင်လာပဲဟိုပါပေါ့သူကလည်းညီမလေးအမပြောမယ်နော်ကြားတယ်အမကတော့ခါကြရဲ့ဟိုသူ့ကိုတရုတ်ဆောင်လေးနဲ့လေပို့ဖို့ပတ်သက်ပြောပလိုက်တာလေလုပ်ပလိုက်တာလေဆိုလို့ချင်းတကယ်ဟိုစကတ်ဆိုပြီးတော့လုပ်ပလိုက်တာအရန်စိတ်မကောင်းဖြစ်တာအရန်ချစ်ကြမင်းပြောနေတယ်ဟာအဲ့တော့တချို့ကမင်းနေတော့အော်ဆေးပေါ်ကြိုင် idea ချစ်ချင်းချင်းွားချတာနော်တဲ့ဒီမှာဆက်အရန်ချစ်ကြဆိုပြီးအဲ့လိုမျိုးသူ့တရုတ်ဆောင်ကိုဘယ်လိုမြင်လဲဆိုတော့အမကမျက်လုံးအရန်ကောင်းတယ်သူကမျက်လုံးနဲ့အခါကျလို့ဒါလည်းမပြောဘူးနဲ့အမျက်လုံးစကြည့်လိုက်တာနဲ့ကကိုကဖြားသွားဟာမိုက်တယ်လို့ရမ်းမိုက်တယ်လို့ဟိုကိုအရင်ဘယ်လိုပြောမလဲသူနဲ့တွေ့တဲ့ဥဆောင်တဲ့အချိန်ကြီးကြလို့ရှိရင်သူ့ရဲ့မျက်လုံးနဲ့သူ့အတန်အောင်နားထောင်လိုက်တာနဲ့ဟာမကိုရဲဘာမှမဟုတ်ဘူးမရှိတဲ့ခံစားချက်တွေပါသောတာတွေလို့လို့ထွက်တယ်အဲ့လိုအရင်ကောင်းလာပြီအဲ့ဒီကနေကိုတော့မှတကယ်ဟိုသူ့ကြည့်နေလို့စီးမြောက်ပြီးတော့သူ့လူမုန်းအောင်လို့သူလုံနိုင်တာပါနော်ဒါတကယ်စကေးတစ်ခုကိုညီမတို့ဆိုအဲ့လိုမျိုးဗန်ဗန်နေတော့တိတ်မဆောင်သေးဘူးအမဆိုတာလည်းလောက်တက်တယ်ရန်လည်းလုပ်ရဲဆိုတော့သူ့တကယ် professional စတဲ့ပေါ့နော်ရန်တော့ကြားတယ်တိတ်ဆောင်တာသူတို့က online ပုံမှာဆိုလို့ရှိရင်ဒါများညွှန်ကြွတွေ့ရဲပြောပြောနေတတ်တယ်ဟိုပေါ့အခုရနောက်ပြီးမြင်တင်ကြတာပေါ့လေဒါအမဒီဘက်ဇလန်တွေမှာတော့အရင်ကသူကဗန်ပုံစံနဲ့ဆိုတာကွာခြားချက်လေးပေါ့မြင်လေးလည်းပြောပြပါဦးဟုတ်အဲမမြန်နေရတာပေါ့နော်ဇလန်နဲ့မှဆိုကြသူရိုက်ရှိကြကြတိုင်းကြည့်လိုက်လို့ရှိရင်အပြင်မှာဆိုရင်လည်းဟာသူ့ကိုဟိုတကယ်ခက်တီတီနဲ့တော့ပေါ့နော်အဲ့လိုကြမ်းနဲ့မိမ့်မိုက်ပေါ့လို့မထင်ပါအမတကယ်ကပြင်မှာအဲ့လိုမဟုတ်ဘူးအဖွဲထဲမှာဆိုလို့ရှိရင်လည်းသူ့ဘာတဲ့နေ့ဒီသဘောမှာပျော်နေကြပါတော့စကားပြောရတယ်ကဲမမီးတီလားဘာလဲဆိုအရင်ကတည်းကအရင်ချစ်ဖို့ကောင်းတယ်ပေါ့နော်အဲပြီးတော့လေကိုစိတ်ညစ်နေရဆိုတော့မမြန်နေဝော်တဲ့ဦးကြည့်လိုက်သူအဲ့လိုရေးလို့ရှိရင်လည်းအဲအဲ့လိုဟိုပုံနေတင်တာဆောက်ပေါ့နော်နောက်ပြီးတော့အဲ့လိုသူ့ဆိုသူ့ပုံနေဆိုအရင်ချစ်ဖို့ကထိုးကြတာပေါ့နော်ကောင်းတော့ဝိုင်းပြီးတော့ဟို status ကြီးတင်လို့ရှိရင်အရင်ရှိရအရင်သဘောကျဖို့ကောင်းတယ်ပေါ့နော်အပြင်းနဲ့ထဲနဲ့ဆိုလို့စိတ်နေစိတ်ထားစကားပြောရတယ်သူ ID နေသူ့ရဲ့အမှုချင်းနေအားလုံးကိုချားကြည့်တယ်ဒါကလည်းနာဆက်လက်ဆိုတော့နည်းနည်းလေးကိုယ့်ထပ်ကိုယ်ဂျူနီယာကြာမှာဖြစ်နေပေါ့လေသူတို့နဲ့တွဲသေးဆောင်ရတယ်ဒါအမှတ်တရလေးရှင်နေပြောပြပါ
เอ้ยนายเอาลงค่ะญาติแท้เลยญาติแท้เนี่ยมันญาติจริงเลยกูรู้เลยญาติจริงเนี่ยเนี่ยเตยสงสารเลยพี่แล้วตรุอ่ะมาพอโหจูเนียร์แล้วจ่ายเลยตึกเลยไอ้โหลอีน้องอ่ะโหญาติแท้ด้วยพี่แล้วอีน้องอ่ะแล้วด้วยเตยสงสารไม่ใช่ป่ะเนาะพี่แล้วตรุโหอะคู่มาตรุเนี่ยดาซีนี้ทุกคนน่ะต้องเนี่ยไอ้เราไปฉิเลยสอโหว่าเล่นหนูดีเลยทําไมดิกูอ่ะดาซู้หญิงนะตรุอ่ะยังโดเลยตัวที่เกี่ยวสองในเฉยมาเลยอายเนี่ยตัวปะเสียแล้วโนเมียนเตยเสียแล้วไอ้โหลตึกตะคู่คือสออะมาดิโหลนี่เตยสองฉินเนี่ยดิโหลนี่เตยสองไล่ดิโหลนี่เปียวไล่ဆိုเนี่ยไอ้โหลโหตีไล่ยะละยังกองเนี่ยกว่ากิจกิจังแล้วไม่ရှိกูฉีดาแล้วไม่ရှိกูโหเจ้าแม่นี่ก็ยังเรสเปคแล้วท่าเลยป่ะเนาะอัตจี้ยังเกเรไม่ရှိอกอนว่าโหตะขวยรอซิซิโลโลเนี่ยยังจุซ่าท่าจ๋าโอเคครับดาโควิดกาลมามาดาล้วยแม่ซาลันด้วยเลยสอดาโควิดกาลมาล้วยเนี่ยซาลันนี่ตลอดเยอะๆดาปริตัตสร้างที่เนี่ยปริตัตนี่แหละปู่ม้าเนี่ยป่ะปริตัตอาเปียแล้วปู่คันให้เลยပြောจ๋าโกโกไรเอาบลูเล่นเมียนๆดีกาลมาดีซาลันด้วยนี่ล้วยอ่ะเลยป่ะဟုတ်အခုကိုဗစ်ကြတာပေါ့နော်အကောင်ကဟိုစတီဟောင်းကာလာဆိုတော့ဒီနေ့မှပဲနေကြတာဇလန်တွေပို့ပြီးတော့ကြည့်တွေ့ကြမယ်လို့ထင်တယ်ပေါ့နော်ဟိုဒီလိုချိန်လေးမှာမှညီမရဲ့ဇလန်တွေကလည်းပြပို့နေတာဆိုတော့ကံအများကောင်းတယ်လို့ပြောရမှာပေါ့ဟိုပုံမှန်ထပ်ကိုပြိတ္တအားပေးမှုပို့ပြီးတော့ရနိုင်တယ်လို့လည်းမျှော်လင့်ပါတယ်အဲ့တော့လည်းအများဝမ်းသာပါတယ်တော့အဲပြီးခဲ့တဲ့ဒီမနစ်ကပေါ့နော်2019မှာကိုကျဲကလေးရဲ့ကောင်းဒီမှာနှစ်ကုန်မှာပြခဲ့တာဆိုတော့အခုကြည်အဒီနေ့ဆိုလို့ရှိရင်တော့တစ်နှစ်ပေါ့တစ်နှစ်ချားရတာပေါ့နော်ချားထဲမှာပုံမှန်ဆိုရင် MRD ကိုမှ9နှစ်နာရီတကားရှိရဲဟို7နှစ်ခွဲတကားရှိတာဟုတ်အခုကြာတော့ COVID ကာလမှာ7ခွဲကိုဟိုကအဟောင်းနေအရင်ကထွင်းနေတာလည်းပြန်ပြရတော့ညီမတို့စီတန်နိုင်တာနည်းနည်းနောက်ဆုံးထွက်တာပေါ့နော်ပုံမှန်ဆိုတော့အစ9လပိုင်းတော့လာမယ်ဆိုပြီးမှန်းနာပြီးမြဲအခုဒီ10လပိုင်းနဲ့ရောက်သွားတာပေါ့နော်ဟုတ်အဲဆက်မွန်နေတဲ့ပြည်သက်တွေပြောပြချင်တာကတော့ညီမအရင်ရင်ခုနေပါတယ်ပြည်သက်တော်တော်များများလေညီမတို့မတွေ့ရတာကြာပြီပေါ့နော်ဒီဘောင်တွေ့ရကြပြီကျွန်တော်လည်းတွေ့ရဆိုတော့အကောင်ကလည်းရေခုန်လေးကြာပြီဖြစ်ပါတယ်အဲ့တော့လည်းကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့ဟိုဒီစကားလေးခတ်ပြီဆိုလို့ရှိရင်အကောင်ကအားပေးကြပါအောင်လို့အပိုင်းတစ်ကနေစပြီးတော့ဒီ73ထိပေါ့နော်ဒီပိုင်းနဲ့ဒီပိုင်းသက်ရှင်နေအလိုအနည်းငယ်နေတော့ထားရတဲ့အရန်ကောင်းနေညီမကွယ်နေဟိုကိုမရိုက်ခင်နေရပေါ့ဇညုံဖတ်လိုက်တဲ့အချိန်နေတော့အရန်သဘောကျတဲ့ဇာလန်တွေလေးဖြစ်တဲ့အတွက်အကောင်လုံးလည်းသဘောကျကြပါပါဟုတ်ကဲ့